အားလုံးပဲမင်္ဂလာပါမိတ်ဆွေတို့က service လုပ်နေတဲ့သူတွေဆိုရင်ဒီဗီဒီယိုလေးကိုခဏလေးအချိန်ပေးပြီးတော့ကြည့်စီချင်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်မဟုတ်ဘူးဆိုရင်တော့မိတ်ဆွေတို့ရဲ့ service အသည့်တငယ်ချင်းတွေအတွက်လမ်းညွန်ပေးလို့ရပါတယ်ကျွန်တော်ဒီနေ့ service လေးလာဖို့ group လေးတစ်ခုနဲ့မိတ်ဆက်ပေးပါရစေ covid ကာလမှာအားလုံးပဲအလုပ်ပါနေတယ်ဆိုတော့အိမ်မှာနေရင် service video လေးတွေကိုအေးဆေးလေ့လာနိုင်အောင်ကျွန်တော် online groupခုလောက်ထားပါတယ်အဲ့ဒီ group ထဲမှာဗီဒီယိုတွေတင်ထားပြီးဖြစ်ပါတယ်ဘာတွေတင်ထားပြီးပြီလဲဆိုတာကိုအကြံမြင်တစ်ချက်ကျွန်တော်ပြောပြပါမယ် group ထဲမှာအဓိကကျွန်တော်တင်ထားတာတော့ Mi account lock journey ပေါ့နော် Mi account lock journey တွေအခြေခံ model set နေရာစပြီးတော့ firmware တင်နေတွေ Mi account lock journey တွေကစပြီးတော့ပါမယ်နောက်တစ်ခါကျွန်တော်တို့ global chain နဲ့အချိန်မှာဖြစ်တဲ့ error လေးတွေ fix လုပ်နေနောက်တစ်ခါ UEFI bug အသုံးပြုနေ UEFI bug နဲ့ISP join ပြီးတော့ firmware တင်တာတို့ user log ဖြုတ်တာတို့နောက်တစ်ခါ EMC data အထောက်အတွင်းလောက်တာတို့အဲ့လိုမျိုးပေါ့နော်အခြေခံအကြောင်းတရားလေးတွေပါမယ် authorize လို့ရဲ Xiaomi phone နေစဉ်လဲဘယ်လိုတင်မလဲပေါ့နော် authorize account မရှိဘူးဆိုရင်ဘယ်လိုတင်မလဲသို့မဟုတ်ဒီ dangle တွေ bar dangle တွေတုံးပြီးတင်အဆင်ပြေနိုင်မလဲ bar tool တွေတုံးပြီးတော့တင်အဆင်ပြေနိုင်မလဲဆိုတော့ video လေးတွေ bug crack dangle crack တော်တော်များများဒီအပြင်မှာထွက်ပြီးတလောက်ပေါ့နော် bug crack dangle crack တော်တော်များများSamsung နဲ့ Huawei FRP ဖြီးနီးလေးတွေပါမယ် MTK တို့ Qualcomm တို့ Never Fish လို့နီး iCloud Bypass နီးအစုံเนาะ Internet မှာထွက်ပြီးတည်းများ iCloud Bypass နီးအစုံ Windows တင်နီး Driver ထည့်နီး Windows တင်ပြီးနောက်ပိုင်း Body Setting Change တင်လဲဆိုတဲ့အကြောင်းအရာတွေနောက်တစ်ခါ Windows တင်နီးတွေမကောက်ဘူး Linux OS တင်နီး Linux ပေါ်မှာ Mac တက်ပြီးတော့ Run နီးတွေ Command file ဆိုရင်လဲ ADB Command Facebook Command EMC DL Command နဲ့ဒီ partition format ရိုက်တဲ့ command တွေ Qualcomm ဆိုရင်လဲ file host ကိုအသုံးပြုပြီးတော့ partition manage လုပ်ခြင်းပေါ့နော် partition manage လုပ်တဲ့ video လေးတွေနောက်တစ်ခါ partition manage ကျွန်တော်တို့တည်သွားပြီးဆိုရင် user log ဖြတ်တာတို့ဘာတို့လုပ်ဖို့ပေါ့နော်နောက်ပြီးဒီ flash file မဟုတ်ဘဲနဲ့ update zip firmware လေးတွေအကြောင်းပေါ့နော်ကျွန်တော်တို့ခါတိုင်းတင်နေတာ flash file preloader မှုတို့ core shell မှုတို့ကနေတင်နေတဲ့ firmware တွေမဟုတ်ဘဲနဲ့ recovery ကနေတင်တဲ့ update ROM zipအကြောင်းနောက်တစ်ခါ custom binary store binary အကြောင်း custom recovery ကနေ custom ROM နေတင်တဲ့အကြောင်းနေအဒီ page to message တွေမှာဆိုရင် MSD MCD Hydra UEFI Analog 2 MCD ISP Kin 2နဲ့ email box တွေတွဲပြီးတော့ partition manage လုပ်တဲ့နေလေးတွေလည်းပြထားတယ်ဒီလိုမျိုးအကြောင်းအရာလေးတွေအပြင်တခြားအသေးအမွှာသင်ခန်းစာအကြောင်းအရာလေးတွေလည်းအများကြီးပါတယ်အဲ့အကြောင်းအရာစုစုပေါင်းဗီဒီယိုက100ကျော်တင်ထားပြီးပြီကျွန်တော်အောက်မှာပေးထားတဲ့ link မှာဗားဗီဒီယိုတွေတင်ထားလဲဆိုတာကိုအတိအကျသွားလေ့လာလို့ရတယ်အဲ့ဒါဆိုရင်ဒီ group လေးကိုဘယ်လိုလူတွေဝင်သင့်လဲဆိုတော့အခုမှ software ဆက်လေ့လာမယ့်လူတွေအရင်တော့ hardware လောက်တယ် software ဘိုင်းကိုအခုမှစပြီးတော့လေ့လာခြင်းနဲ့ဆိုရင်လည်းဒီ group ကိုဝင်လို့ရတယ်နောက်တစ်ခါတင်တန်းစင်ထားပြီးပြီဒါပေမဲ့ service အတွေ့အကြုံမရှိသေးဘူးဆိုရင်လည်းဒီ group လေးမှာဝင်ပြီးတော့ဘာတွေ update ဖြစ်နေလဲဆိုတာကို service အတွေ့အကြုံယူလို့ရတယ်နောက်တစ်ခါ phone service တော့လုပ်နေတယ်အရင်တော့ဒါပေမဲ့မလုပ်တော့ကြာသွားတော့အခု update လေးတွေမေ့သွားတယ်အဲ့လိုမျိုးသူတွေဆိုရင်လည်း now update လေးတွေတည်အောင်ဒီ group လေးကိုဝင်သင့်တယ်နောက်တစ်ခါနီးပညာနဲ့လုံးဝမစိမ့်ဘူးဒီ software ဘိုင်းကိုအခုမှစလေ့လာခြင်းနဲ့ဆိုရင်လေဒီ group လေးကိုဝင်သင့်ပါတယ်ဒီ group ထဲကဗီဒီယိုတွေအကုန်လုံးက Facebook ရှိနေတဲ့၍အများတန်းရှိနေမှာဖြစ်တဲ့အတွက်ကိုအားတဲ့ချိန်တိုင်းအများတန်းပြန်ပြီးတော့လေ့လာလို့ရတယ်ပြီးရင် sporting ကလည်းကျွန်တော်တို့ group ထဲကဗီဒီယိုတွေကိုနားမရှင်းဘူးနားမလည်ဘူးဆိုရင်ပြန်ပြီးတော့ရှင်းပြတာအောင် sporting တစ်နှစ်ထိပေးထားတယ်တစ်နှစ်အတွင်းကိုမရှင်းတာတွေနားမလည်တာတွေအကုန်လုံးကိုပြန်ပြီးတော့မေးလို့ရတယ်group ထဲမှာလည်းဗီဒီယိုတွေကတရာကျော်တင်ပြီးသွားပြီဆိုတော့ကွာအိမ်မှာအေးစစ်နေရင်လေ့လာလို့ရပြီနောက်တစ်ခါအရင်တော့ဒီ group ကိုကျွန်တော်က 5,000 နဲ့ဝင်ကြေးသတ်မှတ်ထားပေမဲ့အခုကိုရိုနာကာလမှာအကောင်လုံးအလုပ်တွေလည်းပါတယ်ဆိုတော့ကျွန်တော်က group ဝင်ကြေး 5,000 ကနေ group ဝင်ကြေး 2,000 ခွဲအထိ 50 ရာခိုင်နှုန်း off short ချပေးထားပါတယ်အဲ့ဒါဆိုတော့ covid ကာလမှာအလုပ်လဲပါနေတော့မိတ်ဆွေတို့ကဘာလို့စောင့်နေမှာလဲဒီ group ကိုဝင်ပြီးတော့ update သင်ခန်းစာတွေကိုလေ့လာလိုက်ပါစို့အဲ့ဒါဆိုရင်မိတ်ဆွေတို့ကအောက်က link လေးကဗီဒီယိုတွေဘာတွေတင်ထားပြီးပြီလဲဆိုတာကြည့်ပြီးပြီဆိုရင် group ဝင်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ chat box ကိုလာပြီးတော့ member ချင်းတွင်းပြီးတော့ဝင်နိုင်ပါပြီအားလုံးပဲအဆင်ပြေပါစေ stay safe